ကပောက်ချံအခန်းကြီး26အငယ်1မှ5အာဗြဟံလက်ထက်ထိုးပြည်၌ဖြစ်ပူးသောအစာခေါင်းမှခြင်းမှတပါနောက်တပံအစာခေါင်းမှခြင်းရှိပြန်သည်ဖြစ်၍ဤဆက်သည်ဖိလိတိမင်းကြီးအဘိမလက်နေရာဂေယာမြို့သို့တော်လေ၏သာရဖျားသည်လည်းသူအားထင်ရှား၍တင်သည်အဂရုပြည်သို့မတော်နှင့်ငါပြောလက်တန်သောပြည်၌နေလော့ယခုဤပြည်၌တဲခို၍နေလော့တင့်ဘက်မှငါနေ၍ကောင်းချီးပေးမည်အကြောင်းမူကားတင်နှင့်တင်၏အမျိုးနွယ်အားဤပြည်ရှိသမျှတို့ကိုငါပေးမည်တင်၏အဖအပြဟံအားငါချိန်ဆသောစကားရှိသည့်အတိုင်းငါပြုမည်တင်၏အမျိုးနွယ်ကိုကောင်းကင်ကျယ်ကဲ့သို့များပြားစေမည်တင်၏အမျိုးအနွယ်အားလည်းဤပြည်ရှိသမျှတို့ကိုငါပေးမည်တင်ဤအမျိုးနွယ်အဖျင်လဲလူမျိုးအပေါင်းတို့သည်ကောင်းချီးမင်္ဂလာကိုခံရကြလိမ့်မည်အကြောင်းမူကားအာဗြဟံသည်ငါစကားကိုနားထောင်၍ငါစီရင်မှထားသောပြညတ်တရားအမျိုးမျိုးတို့ကိုစောင့်ရှောက်တည်းဟုမိန့်တော်မူ၏အငယ်6မှ7ဤသည်ဂေရာမြို့၌နေစဉ်တွင်မျိုးသားတို့သည်သူ၏မယားအကြောင်းကိုမေးသောအခါရေဘက်ကာသည်လှသောအစင်းအရောင်ရှိသောကြောင့်ဤပြည်သားယောက်ျားတို့သည်သူအကြောင်းကြောင့်ငါကိုတတ်မည်ဟုဆိုရင်၍သူသည်ငါမယားဖြစ်သည်ဟုမပြောမဆိုဝန့်ငါနှမဖြစ်သည်ဟုပြောဆို၏ထိုမျိုး၌ကာလအင်တန်ကြာနေပြီးမှတနေ့တနိုင်ဤသက်သည်မိမိမယားရေဘက်ကာနှင့်ကစားသည်ကိုဖိလိတိမင်းကြီးအဘိမလက်သည်ပရင်ပေါဝါကကြည့်မြင်လျှင်ဤဇက်ကိုခေါ်၍ထိုမိမသည်အကယ်စင်စစ်တင်းဤမယားဖြစ်၏တို့ရတွင်သူသည်ငါနှမဖြစ်၏ဟုအဘဲကြောင့်တင်ပြောရသည်ဟုမေးသောဤဇက်ကသူအတွက်ကြောင့်ကျွန်ုပ်တင်မိကိုစိုးရင်ပါသည်ဟုပြောဆို၏အဘိမလက်မင်းကလည်းငါတို့၌တင်ပြုသောအမှုကအဘဲတို့နှင့်တစုံတယောက်သောသူသည်တိမယားနှင့်အမတ်တမဲ့တင့်နေလျင်ငါတို့ကောင်းပေါ်မှာတင်သည်အပြစ်ရောက်စေလိမ့်မည်တကားဟုဆိုပြီးမှဤသူလင်မယားကိုပြစ်မှားသောသူသည်ဆက်ဆက်အသေးခံရမည်ဟုမိမိလူအပေါင်းတို့ကိုမှားထားသည်အငယ်7မှ22ထိုပြည်၌ဤသည်မျိုးဆက်ကိုကျဲ၍တနှစ်ချင်းတွင်အစတရားသောအသီးအနှံကိုရလေ၏သာရဖျားသည်လည်းကောင်းချီးပေးတော်မူသည်ဖြင့်သူသည်ကြီးပွား၍အလွန်စည်းစိမ်ကြီးသည့်တန်အောင်တိုးတက်လျက်စည်းပွားဥစ္စာများပြားစွာဖြစ်လေ၏တိုးစုလွမ်းစုများကျွံများနှင့်ပြည့်စုံကြွယ်ဝ၏ထို့ကြောင့်ဖိလိတိလူတို့သည်သူကိုညူဆူကြ၏အဖအာဗြဟံလက်ထက်၌အဖ၏ကျွံတို့တူးသောရေတွင်ရှိသမျှတို့ကိုမြေနှင့်ဖို့ပိတ်ကြ၏အဘိဗလင်မင်းကလည်းတင်သည်ငါတို့ထက်တကူကြည့်ငါတို့ထံမှထွက်သွားလို့ဟုဤဆက်ကိုအမိတ်ရှိသောကြောင့်ဤဆက်သည်ထိုမျိုးမှထွက်သွားပြီးလျှင်ဂေယာကျိုင်း၌တဲကိုဆောက်၍နေလေ၏ထိုအခါဤဆက်သည်အဖအာဗြဟံကျွန်တို့တူး၍အဖတည်သောနောက်ဖိလိတိလူတို့ဖို့သောရေတွင်းတို့ကိုတူးဖော်ပြန်၍အထက်ကအဖသမုတ်သောအမည်ဖြင့်သမုတ်လေ၏ဤဆက်ကျွန်တို့လည်းကျိုင်းတဲ၌တူး၍စံရည်တွင်ကိုတွေ့ကြ၏ဂေယာအမျိုးသားလွားကြောင်သားတို့ကလည်းဤရည်သည်ငါတို့ရည်ဖြစ်၏ဟုဤဆက်ဤလွားကြောင်တို့နှင့်လူရက်ပြောဆိုကြ၏ထိုတို့အချင်းချင်းလူရက်ကြသောကြောင့်ထိုရည်တွင်ကိုအေးသက်အမည်ဖြင့်မှဲ့လေ၏နောက်တစ်ဖန်အခြားသောရည်တွင်ကိုတူးပြန်ကြ၏ထိုရည်တွင်ကိုလည်းတဖန်လူသောကြောင့်တိတနံအမိဖြင့်မှဲ့လေ၏ထိုအရက်မှနေရာပြောင်း၍အခြားသောရည်တွင်ကိုတူးကြ၏ထိုရည်တွင်ကိုအဘဲသူမျှမလူရက်သောကြောင့်ငါတို့နေစရာအခွင့်ကိုယခုသာဝရဖျားပေးတော်မူပြီဖြစ်၍ဤပြည်၌ငါတို့သည်စီးပွားများကြလိမ့်မည်ဟုဆိုလျက်ထိုရည်တွင်ကိုယေဟောဘုအမိဖြင့်မှဲ့သည်အငယ်23မှ35တပံထိုရက်မှဘေရရှိဘရက်သို့ပြောင်းလေ၏ထိုနေ့ညမှသာရဖျားသည်ထင်ရှား၍
ငါသည်တင်ဤအဖအာဗြဟံဤဖျားဖြစ်၏မစိုးရိမ်နှင့်ငါသည်တင့်ဘက်မှရှိ၏ငါသည်ကောင်းရှိပေးမည်ငါဤကျွန်အာဗြဟံအတွေ့တင်ဤအမျိုးအနွယ်ကိုငါများပြားစေမည်ဟုမိန့်တော်မူ၏ထိုအရ၌ရစ်လင်ကိုတည်၍သာရဖျားဤနာမတော်ကိုပထနာပြု၏တဲကိုလည်းတည်ဆောက်၍ကျွန်တို့သည်ရေတွင်းကိုတူးကြ၏ထိုအခါအဘိမလဲမင်းသည်အဆွေတော်အဟုဆက်နှင့်ဘုချုပ်မင်းဖိကောလာတို့ကိုခေါ်၍ဂေယာမြို့မှဤဆက်ရှိရာသို့တွား၏ဤဆက်ကလည်းသင်တို့သည်ငါကိုမြင်ပြီး၍နှင်ထုတ်ပြီးမှအဘဲကြောင့်လာကြသည်ဟုမေးလျင်ထိုသူတို့ကသာရဖျားသည်တင့်ဘက်မှရှိတော်မူကြောင်းကိုငါတို့အမှန်သိမြင်သည်ဖြစ်၍ငါတို့သည်တင့်ကိုမထိမခိုက်ဂျေဇုကိုတာပြု၍ငြိမ်ဝတ်စွာလွတ်လိုက်သည်နီးတူတင်းသည်ငါတို့ကိုအပြစ်မပြုရဟုငါတို့တစ်ဖက်တင့်တစ်ဖက်နှစ်ဖက်သားတို့သည်တစ္ဆာဂတိထား၍မိတ္တဟာယဖွဲ့ကြစို့တင်းသည်သာဝရဖျားကောင်းကြီးပေးတော်မူသောသူဖြစ်ပါ၏ဟုဆိုကြလေသောဤဆက်သည်သူတို့အဖို့စားတော့ပွဲကိုလှုပ်၍အတူစားတော့ကြ၏နန်းနှင့်စောစောထား၍အချင်းချင်းတူးနှင့်တူးတစ္ဆာပြုကြပြီးမှဤဆက်သည်သူတို့ကိုလွှတ်လိုက်၍သူတို့သည်ငြိမ်ဝတ်စွာတွားရကြ၏ထိုနေ့၌ပင်ဤဆက်ကျွန်တို့သည်လာ၍မိမိတို့တူသောတွင်၌ရေတွေ့ကြောင်းကိုပြောဆိုကြလင်ထိုရေတွင်ကိုရှေပအမိဖြင့်မှဲ့လေ၏ထိုကြောင့်ထိုအရ၌တည်သောမြို့ကိုဘေရရှေပမြို့ဟုယနေ့တိုင်အောင်တွင်လေသည်ဧတောတိအသက်40ရှိသောအခါဟိတိအမျိုးသားဘီရီဤသမီးယုဒိတ်ဟိတိအမျိုးသားအေလုံဤသမီးဘာရှမတ်တို့နှင့်အိမ်ထောင်လေ၏ထိုမိမတို့သည်ဣဇက်နှင့်ရေဘက်ကာ၌စိတ်နှလုံးပူပန်เสียအကြောင်းဖြစ်သည်